န်ငါဘွားရဲ့မိရဲ့ရှေ့အစစလေးမှာဘယ်နှပညာရှင်ကိုမွေးရဖိတ်ခေါ်ချလဲဆိုတာပြည့်တက်ခြင်းမပြောပြခင်မှာတချင်းလေးနည်းနည်းလောက်ဖွင့်ပြပေးချင်ပါတယ်နော်တယ်လေကြားဖို့ကြားမယ်လို့ချင်ပါတယ်ဒီတစ်ချင်းကတော့ project ကအဖွဲ့တီဆိုထားကြတဲ့ LOV လက်တစ်စင်းလေးပဲဖြစ်ပါတယ်ရှင်ဒီတစ်ပတ်မှာတော့မွေရ project ကအဖွဲ့ဝင် William နဲ့သူ့ရဲ့မမေကိုဖိတ်ခေါ်ချလို့ပရိသတ်ကြီးက video လေးနားနေမခွာဘဲနဲ့ဆက်လက်ပြီးတော့နားဆင်ပေးပါအောင်နော် Love not it just say the thing that bug and hey girl မင်းစမှုထားတယ် yeah စိတ်ကစားတယ်ရွယ်မဟုတ်ပါဘူးတကယ်မမေကိုချစ်တယ်မမေကိုချစ်တယ်ပူတူလေးပြောပြမယ်နားထောင်မလားကွယ်မင်းမမင်းမပဲမောင်ရဲ့စီတီအက်ဖမ်မီလီရဲ့ငါဘွားအမေရဲ့အစ်စင်အဘိနာစိတ်နေကြတဲ့ပိတ်သက်တွေကိုမောင်ရဲ့နာမည်လေးနဲ့ပြုစွာပိတ်သက်ကြောင့်နှုတ်ခွန်းဆက်စကားပြောပြပါဦးဟုတ်ကဲ့ပါနားစင်နေကြပိတ်သက်တွေအကုန်လုံးမင်္ဂလာပါကျွန်တော်နာမည်ကတော့ဝီလျံဖြစ်ပါတယ်ကျွန်တော်တို့ project ကိုဖွင့်ဝင်တယောက်ဖြစ်ပါတယ်ဟုတ်ကဲ့မောင်ရဲ့ဝီလျံရဲ့လက်တလုံးအမှုပြာပေါ့နော်ဂီတလှူရှာမှုဘာလို့ဖြစ်နေလဲဂီတလှူရှာမှုက project ကိနဲ့ပဲအတူတူကျွန်တော်တို့ရှုပ်ပွဲနေရီတော့ဖြစ်ဖြစ်တယ်ဆိုရင် commercial တပ်ပုံတွေဟုတ်ကဲ့မောင်လေးတချင်းအသက်လေးတွေရောတချင်းအသက်ကအခုလောဆယ်လက်တလောနဲ့တင်ကျွန်တော် project ကြီးရဲ့ Facebook page ရောဒီတန်တာရဲ့ Facebook page နေပါ release လုပ်ထားတဲ့ဟုတ်ကဲ့ဆူတောင်းပါဆိုတဲ့ချင်းတို့ပုံရှိပါအသက်ဆက်တယ်MTV လေးလည်းတင်ထားပါတယ်အဆွေတချင်းတို့တော့ညာတင်ချင်းနဲ့လိုက်ရအောင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့မောင်လေးရဲ့ဂီတလောက်ဆောင်လည်းပြီးပြီဆိုတော့အနည်းငယ်လေးဆက်ပြီးမှတ်ချက်ပေးချင်ပါရှင်ဟုတ်အနည်းငယ်လေးနဲ့အနည်းငယ်ပြီးဆိုတော့တမီးတို့အစ်စ်ဆိုအပင်နာစိတ်နေကြပြီးတချင်းမှတ်ချက်ပေးပါအောင်ရှင်ဟုတ်လားပါအန်တီကတော့ဒေါက်တာကြီးဖြစ်ပါတယ်ဟုတ်ကဲ့ project ကြီးဖွဲ့ရတာပေါ့နော်ဒီရန်ထွင်းရမင်းကြီးဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အမေနဲ့မလေးရတည်သားပြီဆိုတော့တမီးအမေကိုမောင်ကြီးဒီရန်ပေါ့နော်ခလေးဝါကြီးဖာလို့မင်းရသားဖြစ်ပါတယ်ရှင်ဟုတ်ကဲ့ကလေးချိန်နေသူပြုံးမင်းများကိုတက်တာပေးဆိုပြီးထွက်ခွာလက်ခခဲ့တာမင်းလေးတမီးလက်အားချစ်တယ်သူကားကိုပြန်လဲထုတ်ဖို့ရဝင်းလေးတဲ့ကအနည်းမှာဟာသာသမီဘယ်နှယောက်ရှိလဲပေါ့အခုမှသာသမီ3ယောက်ရှိပါတယ်ဟုတ်ကဲ့တမီးလေးရတည်းပေါ့နော်ဟာနေရအကြီးဆုံးအကြတော့ဝီလျံထွန်းအကြီးဆုံးမှာအော်မောင်လေးရတာကြည့်တော့ဟာအနည်းဒါမောင်လေးဝီလျံကဘောနော်ကိုယ်စပြီးရရှိတဲ့အချိန်မှာဒီ truth ရနေတဲ့ခံစားမှုရဲ့ခံစားချက်တွေရောရှိလားခံစားချက်ကတော့ရှိပါတယ်ဟုတ်ကဲ့ဟုတ်သူကိုယ်ဝင်စဆောင်တဲ့အချိန်မှာအန်တီကအသားငါးတွေဆိုရင်လုံးဝမကြည့်ခြင်းပေါ့နော်အတီးနံမဲအလိုအသားငါးစားတဲ့လူဆိုရင်တော့မှဟိုအရင်စိတ်ကမမုန်းငါပေါ့ဟုတ်ကဲ့ဒီဟာဘလို့အရာလေးနဲ့ရောကျူးမှုပြီးတော့ဆောက်ရှောက်လာခဲ့ရလဲနည်းသူတို့ကြတော့ပေါ့နော်အဲ့လိုအဟာရလေးတွေပြည်တာမျိုးပေါ့နော်ခင်အားရှိတာမျိုးလေးတင့်တော်ရဲ့အစာမျိုးပေါ့နော်အဲ့လိုလေးတွေနဲ့အဲ next time ပေါ့အများဆုံးပြည့်ပြည့်ဟုတ်ကဲ့ပါနည်းအခုလိုမျိုးပေါ့အနာဂတ်မှာထွန်းပေါက်အောင်မြင်ပြီးအမှားမရှိအောင်လို့ဒီလိုအရာလေးနဲ့ကိုယ်မင်းလေးဆုံးမခဲ့အောင်ကိုဘက်ကဖြစ်စင်းနိုင်တယ်လို့လည်းဖြစ်စီတာပေါ့နော်အမေတယောက်ဆိုပေမဲ့ကုသတမျိုးအကောင်းဆုံးဖြစ်စီချင်တာပေါ့ဟုတ်ကဲ့သူတို့တွေကောင်းတဲ့လမ်းဆိုရင်တော့ဘယ်လမ်းမဲ့သွားသွားအမေကအနာဂတ်လိုက်တာပေါ့ဟုတ်ကဲ့အဲမကောင်းတဲ့အမားလေးတစ်ခုဆိုရင်တော့နည်းနည်းလေးတော့ခွင့်မလို့ရိုက်တာ ရိုက်တာအခုချိန်ကြီးပေါ့ဟုတ်ကဲ့ဒီဟာဟုတ်ဝီလျံဟုတ်ကျွန်တော်ခုနှစ်တန်းထိတုံးမလို့ကျောင်းညီမလေးက9တန်းထိတုံးမလို့ဟုတ်ကဲ့အကြောင်းဆိုလို့ရှိရင်ဝီလျံကဒီစမားတာနာခံတဲ့ထဲမှာပါလားဒါမှမဟုတ်မနာခံတဲ့ထဲမှာပါလားသူတို့မမကြီးကတော့နာခံတဲ့ထဲမှာပါပါလေဟုတ်ကဲ့ဟုတ်အဲ့ဆိုဒီကိုယ့်ရဲ့သားလေးရဲ့စိတ်နေသဘောထားကဘယ်လိုမျိုးရှိလဲအဲသူစိတ်နေသဘောထားဘာမှတော့ပြောစရာမလိုပါဘူးသူများပုံမှန်လဲဆာနာတတ်တယ်တနာတတ်တယ်ပေါ့နော်ဟုတ်ကဲ့အမျိုးတွေလည်းချစ်တတ်တယ်သူကမျိုးချစ်ဟုတ်ကဲ့ပါအကုန်လုံးတက်ကိုကြည်ပေးတတ်တာပေါ့နော်အဲ့လိုတခုပဲတူနည်းနည်းဆိုးတယ်နည်းနည်းဆိုရင်စိတ်တူလွယ်တတ်တယ်စိတ်တူမနေ့တည်းအော်ဘုဒ္ဓဘုရားဟုတ်ကဲ့ကဲအခုမောင်လေးမှဆက်ပြီးတော့မေးချင်ပါတယ်မောင်လေးငယ်ရောပေါ့နော်ကိုဖြစ်ချင်တဲ့ဝါသနာတွေရှိမှာပဲဆိုတော့သိချင်ပါတယ်ပြပြပေးပါဦးကျွန်တော်အခုလုပ်နေတာကျွန်တော်ရဲ့ဝါသနာပဲမင်းရဲ့ဖြစ်ချင်တဲ့ဟာထပ်ထားကြဟုတ်ကဲ့ဟုတ်မောင်လေးဒီအလုပ်လုပ်တာရောမောင်လေးမိဘတွေကကန့်ကွက်ခရာရှိလားရှိရှိဟိုကျွန်တော်ငယ်ငယ်လေးရပါနော်ကိုကိုတည်တာတချင်းဆိုတာအယံဝါနာပါတယ်ဟုတ်ကဲ့ဒီဆိုအယံဝါနာကျွန်တော်အရင်ရှက်တတ်တယ်ဒါပေမဲ့အဲ့တချင်းဆိုတာအရင်ကြိုက်တယ်အဲ့ချိန်မှာကြောင်းထဲမှာလာဟောဖြစ်တာရှင်မရပြောတချင်းကြိုင်ပွဲရှိရဲ့ပေါ့ဘယ်လိုကြိုင်ချင်လဲဆိုတော့ကျွန်တော်ကလူရှိရှိတော့အရင်ရှက်တယ်ဒါပေမဲ့တချင်းဆိုတာအယံဝါနာပါကြိုင်မယ်ဆိုပြီးတော့အမီကခွင့်ထောင်းရတယ်လေရှင်မကတိုင်မယ်လို့ပြောဒါပေမဲ့အိမ်ကျတော့မင်းတို့တချင်းဆိုကြိုင်ဝဲလို့ကြောင်းမှာတိုင်ရိုင်းတယ်လို့အစင်းပြီလို့ပြောတယ်ကြိုင်ချင်တယ်ဆိုမင်းကတိုင်လေးကျွန်တော်လည်းကြိုင်ဘာမှမသိဘူးနောက်ကျမှအဲဒါစုကရည်တီးပြိုင်ပွဲသချင်းစုရဟာဖြစ်နေတယ်ဟုတ်ကဲ့စုကရည်တီးတော့စီးနေဘွားနဲ့သချင်းလေးချင်းချ
အဲ့ဒီကျွန်တော်ကပျော်နေတော့ပဲပျော်ရင်နောက်ကျမှဆရာမတယောက်ကဟင်းနဲ့ဟိုမင်းသားကပြိုင်နေလို့မရှိဘူးကွာနော်ဒါနဲ့နေ့ရက်ကမင်းသားလုံလိုက်တော့တယ်သွားတယ်ဆိုတော့အဲ့နဲ့ကျွန်တော်ရောင်းပေးရောင်းပေးနဲ့အကမင်းသားဖြစ်တယ်အဲ့ချိန်ကြီးအမေကနောက်ကဒီတော့အောက်ကလိုက်ပြီးပန်ဖို့ပဲဟုတ်ကဲ့ဆိုတော့နေ့တိုင်းကျွန်တော်တဒန်းနေစပြီးတော့6တန်းထိစုကြရည်ပြိုင်တယ်မင်းသားကပြိုင်တယ်ကျွန်တော်အမေကအမေတိုင်းပဲမငြင်းမညူမင်းကြီးနားရည်ထိပါပြီးတော့တပြိုင်ရတယ်ကျွန်တော်ကလိုက်တယ်လှုပ်ပြီးဖြတ်ပြီးလိုက်တယ်အဲ့မေကအရန်ပန်ဖို့ပဲကျွန်တော်တော့ပထမဆုံးဒါက supporter ပဲဟုတ်ကဲ့ပါမလေးငွေနဲ့ပတ်သက်ပြီးတော့မောင်လေးမှာပေါ့เนาะအခုချိန်ထိမင်းမရနိုင်တဲ့အမှတ်တရလေးရှိလို့ရှင်လည်းပြောပြပေးပါအောင်ကျွန်တော်မရဘူးတော့မသိရရကျွန်တော်မရအရန်အတန်ကောင်းတယ်ဟုတ်ပါတယ်အဲ့ဆိုတော့မြို့တွင်းမှာခေါ်ရတယ်။ဟိုအမေကအရင်ကတကယ်သူ့တက်ပုံရဲ့ကြည့်ကျွန်တော်အားကြရ။အရင်ကသူ့တက်ပုံပြောတော့အမြင်ထုတ်ကြွား။သွားနေရအပြူပေါ်တော့လုံးဝမင်းသမီးပဲ။ချောလာမိတယ်။အင်းဒီကမင်းသမီးကြားတယ်လုံးဝအဲ့လေ။ဒီကတော့အဲ့ stage show မှာဟဲတာသူက။ဟုတ်ကဲ့။သူကအရင်ကစူရောင်ဖြစ်တော့မှာပေါ့နော်။ဟုတ်ကဲ့။အဲ့မိဘတွေကတော့ဒီမှာနေရလူကြီးဆိုတော့ဟုတ်ကဲ့ဟုတ်။ဘာညာဘာညာဆိုပြီးပြန်ခေါ်လိုက်တော့နေပြန်သွားရနော်။သူကမဖြစ်လိုက်ရအောင်။ဟုတ်ကဲ့ဟုတ်။အဲ့တာသမီးနဲ့ကြာသူကအပြေဝါနားနေပြီးပတ်မှုပြေပါ။ဟုတ်။ဒါဆိုမော်လေးချောနေရမမင်းနဲ့တူလို့ပေါ့။ဟုတ်ကဲ့ပါကဲ့အခုဆိုလို့ရှိရင်အစီအစဉ်လေးခဏနေနားပြီးတော့မော်လေးရဲ့တခြင်းတစ်ပုဒ်လောက်မော်လေးပြည့်တဲ့မှခုမြပေးချင်ပါအဲ။ဘယ်တခြင်းလေးခုမြပေးဖို့ပြေးချက်ထားလဲ။ဘယ်တခြင်းလဲဆိုကျွန်တော်နဲ့ G နဲ့ collab လုပ်ထားတဲ့ If I Ain't Got You ဆိုတဲ့ခြင်းလေးဖွင့်ပေးချင်ပါ။ဟုတ်ကဲ့ပါရှင်။ဒါဆိုဒီခြင်းတော့တူတူခန်းစားနားဆင်ကြည့်လိုက်ရအောင်နော်။မြမမုံမျိုးစုံလက်လိလက်ကရေချီမစ်ကဲပထမ
ောင်မိုင်းပါမမင်းနဲ့တက်တက်အမှတ်တရလည်းတည်ပြီးသားရေဆိုတော့အခုဒါမောင်လေးကိုဆက်ပြီးမေးချင်တယ်ပေါ့နော်အဲမောင်လေးဘလို့အချိန်နေမှာပေါ့မမင်းရဲ့ရှင်ဝင်နေရောခေါင်းတိုးဝင်နေလဲဒီရောဆိုတော့တာမီးရအရင်တော့ပူကန်နေကြတယ်နည်းနည်းကြီးလာတော့အရင်တော့ကျွန်တော်အရင်ချွဲတက်တဲ့ဖြစ်မှာမပေါအောင်နော်အမေနဲ့တော့အရင်နေရဟာတာရပါပြောပြီးတော့အမေအိမ်မှာပဲအမေမြက်ခွက်ကြီးပြောင်းလိုက်စားလိုက်နေတော့အမေရောနေရောအမေမျိုးရောအရင်သူကန်ချွဲအောင်ချွတ်တာဟုတ်ကဲ့မောင်လေးကိုယ်တိုင်ပေါ့နော်ကိုယ့်ရဲ့မိခင်ရဲ့မြစ်တာပေါ့နော်နှစ်နှစ်ကကနဲ့ခံစားသိရှိလိုက်တဲ့အချိန်ရောဖြေချိလောက်ပါလေနေရတာပဲဟုတ်ကဲ့ကျွန်တော်အမေကြောင့်မို့ကျွန်တော်ကတကယ်မြစ်တာရဲ့အကြောင်းကောင်းသိရလူထုမှုဆောင်သိရရဲ့ဟုတ်ကဲ့ပြီးတော့ဆွေးမှုမိသားစုဆိုရဲမြစ်တာကဒီအလိုနှွေးထွေးမှုဟိုချစ်ချင်းမြစ်တာကိုကျွန်တော်ကကျောင်းမီနေဆောင်တော့အများကြီးသိရတချို့ရင်အဲ့ဒီဟာတွေတကယ်မိသားစုနှွေးထွေးမှုဆိုတာအရာမသိဟာအများကြီးကျွန်တော်ကဩငါအရင်ကန်ကောင်းပါလားဗောနောငါအမိကြောင့်အမိအရင်တည်ရတာဗောနောအဲ့တော့ကျွန်တော်အရင်ကြည့်ပြီးတင်တယ်ဟုတ်ကဲ့မောင်လေးဒီခုလောက်မေးချင်စိတ်မဆိုးအောင်เนาะဟုတ်ကဲ့မောင်လေးအသက်ဘယ်လောက်ရှိပါလဲကျွန်တော်အသက်ကအခု28ပြည့်ပြီပါလေ28ပြည့်ဝိုင်းဗောနောငယ်လေးကရနေဗောနောအခု28နှစ်အရွယ်ရောက်လာတဲ့အထိပေါ့မောင်လေးကကိုလှုပ်တဲ့အလုပ်တွေကိုမိဘနဲ့တိုင်ပင်ဖြစ်လာဒါမှမဟုတ်ရှိကိုယ့်ရဲ့ဆွေးနွေးချက်နဲ့ပဲရှောင်လိုက်ခဲ့ရအောင်အများသောဖြစ်ကမိဘနဲ့တိုင်ပင်တယ်ဟုတ်ကဲ့မိဘနဲ့တိုင်ပင်တာများငယ်ရေကနေတော့ဘာပဲလုပ်မယ်ဆိုရင်အမေတိုင်ပင်တယ်ဟုတ်ကဲ့ဒီအလုပ်ကစာလုပ်တဲ့အချိန်ချိန်တဲ့တိုင်ပင်တယ်ဗောနောအခုနောက်ပိုင်းကတချို့အရာမတိုင်ပင်ပြင်တော့မှအမေဒီဒီအရာလေးလုပ်တယ်ဒီလုပ်မယ်လုပ်မှာဘာညာဆိုအမေငယ်ရတာတိတ်ပြီးပဲဟုတ်တယ်ဟုတ်အနည်းငယ်နေရောဗောနောမောင်လေးကခုတအမှုပညာလုပ်တာဆိုတော့လေအမှုပညာကိစ္စတွေပြင်ပြီးတော့တခြားမှာဗောနောဒီ personal ကိစ္စတွေနဲ့ဒီစိတ်ညစ်တဲ့အချိန်တွေရှိမှာပဲဗောအဲ့ခါကျတော့ရှင်ရောမိခင်တယောက်အနေနဲ့ကိုယ့်ရဲ့သားလေးဘယ်လိုမျိုးစိတ်ချကောင်းအောင်ပြည်လဲအန်တီရောဗောနောအဲ့လိုသူတို့တွေစိတ်သက်ချာတဲ့အချိန်ကြတဲ့ခါကျရင်ဗောနောလူသူတယောက်ကိုစိတ်ပူတာလည်းရှိတာဗောနောဟုတ်ကဲ့အဲ့လိုချူတဲ့ခါကျရင်တားလေးရဲ့စိတ်ထဲမှာပဲထားပေါ့နော်အပြင်မထွက်နဲ့တကယ်လို့ဒေါရထွက်ခြင်းလဲစိတ်ထဲမှာပဲထွက်ပေါ့သူ့ကိုထိုးခြင်းလဲစိတ်ထဲမှာပဲထိုးလိုက်ပေါ့နော်ဘာပဲဖြစ်ဖြစ်သူများမုန်းနာဦးမခံနဲ့ပေါ့နော်ဒါတွေကဖြစ်တတ်ပါတယ်ပေါ့နော်လူတွေကဒီလိုပဲကိုယ်ချင်ရင်တော့ကောင်းနာပြုံးမယ်ပေါ့ကိုယ်မုန်းရင်တော့မကောင်းနာပြုံးမယ်ပေါ့နော်ဒီတိုင်းပဲတွန်တွဲနေတာပဲစိတ်ထဲမှာမထားပါနဲ့ပေါ့အေးအဲ့လိုအားပေးမိရပါဟုတ်တယ်ဟုတ်ခေါင်းလိုက်အများကြီးအောင်သိကြပါရဲ့ဟုတ်ဟာအခုဆိုလို့ရှိရင်အနည်းအားပေါ့နော်ကိုယ့်ရဲ့သားသမီးရဲ့အကြောက်ပိုင်းအနာကောင်လမ်းကြပေးနိုင်တဲ့မိခင်တယောက်ဖြစ်နေပြီဆိုတော့လေအနည်းကိုကြည့်ပြီးတော့မောင်လေးတွေဒါညီမလေးတွေကပေါ့နော်ဆန်နီလာလာလို့အနည်းကြွရအောင်ဘလူးမင်းနေထိုင်ခဲ့တယ်။အင်းအန်တီကတော့ပေါ့နော်ကိုယ့်သားသမီးတွေရှေ့မှာဆိုရင်ကိုယ်ကမမမမရက်တီရပေါ့နော်ပြီးတော့ကိုယ်ဘာပဲဖြစ်ဖြစ်ပေါ့ကိုယ့်ရဲ့သားသမီးညူညင်မာတို့ကိုပန်းကျင်ကိုယ်မကောင်းညင်မာတို့ဆိုတဲ့အလုပ်ကိုပေါ့နော်အဲ့မလုပ်ဖြစ်တာများပါပေါ့ဟုတ်ကဲ့ပါနေတဲ့စဉ်းစားပြီးနေတယ်ဟုတ်ကဲ့ပါရှင်ဟောမောင်လေးကခုဆိုလို့ရှင်ဟောအနည်းရဲ့ဒါမိခလေးရဲ့ကြိုက်ကြတဲ့ပိတ်သက်တွေအပိကြတဲ့ကျင်းဆက်ရှင်ကြောင့်အမှုပြန်ရှင်ကြောင့်ကောင်းလေးဆောလေးကြောင့်ဖြစ်နေပြီဆိုတော့လေဟောဒီမောင်လေးအပိကြပိတ်သက်တွေရောအနည်းငယ်ပါများပြောချင်သေးလဲအားလုံးကိုလည်းချစ်ပါတယ်လို့ကျေးဇူးတင်ပါတယ်လို့နော်အခုလိုအားပေးလို့တို့တွေအားပေးရဲ့အပေါ်မှာမှုတည်ပြီးတော့နော်ဟုတ်ပါတယ်ဟိုမီလီယံဆိုတာလည်းဖြစ်လာတယ် project တွေဆိုတာလည်းဖြစ်လာတယ်ပေါ့နော်ဟုတ်ကဲ့ပါအားလုံးကိုလည်းဒီတက်မကပြီးမှဆက်ပြီးတော့လည်းအားပေးပါဦးလို့ကျေးဇူးလည်းတင်ပါတယ်လို့အားလုံးလည်းချစ်ပါတယ်အားလုံးကမှတ်တော်ကျင်ကောင်းပါရဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဒါဆိုလို့ရှိရင်မောင်လေးရဲ့ပြည့်တက်ဒီနားဆင်လို့ရအောင်လို့ချင်းတစ်ပုတ်ဖွင့်ပြရင်မောင်အစီအစဉ်လို့အဆောတက်လိုက်ရအောင်နော်ဟုတ်ကျွန်တော်ရေးရတဲ့ရှင်လေးပဲပေါ့နော်ဟုတ်ကဲ့အဲ့ရှင်လေးအချုံပေါ်အတွက်အမတ်တရားလေးဖြစ်တယ်ပြီးရင်အဲ့ရှင်လေးကမမရရကျွန်တော်အိမ်ရမိသားစုချက်တင်းနေခြင်းရန်ကုန်မှာရောက်ပြီးတော့ဟုတ်ကဲ့ရောကျွန်တော်ညီမလေးနဲ့ချက်တင်းနေခြင်းပြီးရင်ကျွန်တော်အနုပညာအလုတ်ကဆက်လုတ်ပေးမယ်အဲ့လိုဘာမှမဖြစ်သေးခြင်းဘာမှမလုံလံနေခြင်းအဲ့ချိန်မှာအမေရတဲ့အိမ်ကချက်တင်းနေကျွန်တော်ကလည်းစီကောင်းမချပေးမယ်ဟုတ်ကဲ့ဟုတ်ကဲ့အမေစိတ်ညစ်နေခြင်းမိုင်းနေဘာမှလည်းမပြောတာနည်းအဲ့ချိန်မှာကျွန်တော်ကြည့်ပြီးအမေကြည့်ပြီးတော့ဘာမှမလုပ်ပေးနိုင်ဘူးကိုလုပ်ပေးနိုင်တာဒီအနုပညာရှင်ဟုတ်ကဲ့ဒီကနေ့ကအမေနဲ့အားဖြင့်ဖြစ်လို့ဖြစ်ရတဲ့တချင်တို့ရေးရအောင်နော်အာဟုတ်အဲ့ဒီချင်းလေးကျွန်တော်ရဲ့ချစ်မိမိဆိုချင်းလေးပါဟုတ်ကဲ့နောက်ပိုင်းမှာ triplet wifi လောက်တဲ့အချိန်မှာမှပြန်ပြီးတော့အားလေးကိုဟို ever နဲ့ထည့်ပစ်တယ်ပေါ့ဟုတ်ကဲ့ပါအဲ့ဒီလိုချင်းလေးဟုတ်ကဲ့အဲ့အဲ့ကျွန်တော်ချစ်မိမိဆိုတဲ့အချိန်ကိုဖွင့်ပြပေးစေဟုတ်ကဲ့အရင်နောက်ထပ်လောက်ကောင်းပါပါနော်ဒါမျိုးမျိုးခွန်အားဖြစ်စေတဲ့ချင်းလေးဆိုတော့လေဟုတ်ကဲ့ဒါဆိုလို့ရှိရင်မောင်လေးရဲ့ကျွန်တော်ရဲ့ချစ်မိမိပေါ့နော်တချင်းလေးတူခံစားနားဆင်ကြည့်လိုက်ရအောင်နော်အမေကျေးဇူးများကဆမ်ကုန်မှုမဟာတိုင်လိုမျိုးတောင်းတန်းကြီးများလိုမျိုးYou found on my phone and got the game The lone a lot of me Me got I love it That when I die night and sit to chino to know yet to me
နေမလာခင်ဖြစ်လာတဲ့အပိတ်တီးပွားနဲ့ဖိနေမေအိမ်တောင်ကွဲခဲ့တာ1996ခုနှစ်ပေါင်းကုန်ပြီနှွေကူးကလာကျွန်တော်တို့ကိုဖိခွဲခွာသွားရပါတဲ့ဖိရမထားခဲ့လေအမေနဲ့ပဲနေခဲ့မှာပါအနေကဘဝနဲ့ပဲတိုင်းဝိုင်းချမ်းမှနေခဲ့ရတယ်အငဲ့တဲ့မျက်လုံးတွေနဲ့မေဘလောက်တောင်ဝမ်းနေနေမလဲမေဘဝရဲ့ပျော်ရွှင်မှုတွေကဘာလဲလို့မေးလိုက်ချင်ရဲ့လောကဓာတ်ရဲ့ဘာကြောင့်များမင်းတယောက်တည်းကမှနေသက်တာလဲမိုးတွေရဲ့ရွာနေတဲ့ချိန်တကယ်ပါအိမ်ကမိုးမလုံဘူးရှိသမျှအုတ်ခွက်လေးနဲ့အိမ်ခေါင်းမိုးပေါက်တွေလိုက်ပြီးခံခဲ့သူများလုံးပုံအိမ်နိုင်ပဲဖြစ်မရှိတဲ့အိမ်ကမလုံခြုံခဲ့ပါမင်းတယောက်တည်းရုံးငန်ထားခဲ့ခက်ခဲများစွာကြုံဆုံခဲ့ရဝေးထွက်သွားတယ်အဖေကိုကြည့်ပြီးနှလုံးသားအေးဆက်သွားမိတယောက်တည်းပဲသူ့ရဲ့ဘဝကိုကျွန်တော်တို့တပေးဆက်ထားတယ်တကယ်ပါမိရဲ့ကျွန်တော်မိသားဖြစ်အောင်တဲ့ဂုဏ်ယူမိတယ်မိစိတ်တဲ့မိသွေးတွေကတိုင်းရင်ထဲမှာစီးစင်းနေတယ်ဘဝကမလောက်ပါပေမဲ့မိရဲ့မာနာကတော့မလျှော့ပါရှင်ထဲမှာပူရရှိပါစေအခုလိုမျိုးအနုပညာလို့တင်မလာတဲ့ကြားနေမမနဲ့တူတူပေါ့နော်ငါဘဝရဲ့မိရှိအစီအစဉ်လေးကိုလာရောက်ပြီးတော့ဖြေချပေးခဲ့ရပေါ့နော်တိရစ္ဆာန်မောင်လေးဘီလီယံနဲ့မောင်လေးချင်းမိအနည်းလေးကျေးဇူးထူပါတယ်ရှိပါရဲ့ရှင်အားလုံးကျေးဇူးတင်ပါတယ်လို့ဒီမျိုးလို့လည်းကျေးဇူးတင်ပါတယ်ကျွန်တော်ဒီဖိတ်ခေါ်ပြီးတော့အင်တာဗျူးပြန်ပေးရဲမအားအကုန်လုံးဒီဝိုင်းတော်တိုင်းအကုန်လုံးလည်းကြည့်နေတယ်ပေါ့ဟုတ်ကဲ့ပါရှင်မောင်လေးတစ်ချက်ပို့ပြီးအောင်ပြီးပါသေးလို့စတောင်းနေပါတယ်ဟုတ်ကဲ့ပါရှင်ရှင်တုံးကမိကိုမျက်ရည်ချအောင်လုံးမိခဲ့တဲ့ချိန်တိုင်းပြန်တွေးကြည့်ရင်နောင်တချိန်ချင်းရမိပါတယ်ဝင်ခန့်နဲ့ကျွန်တော်ငယ်ငယ်ကမိကိုရှစ်ခုကတော့ရမှာကိုဆက်ချောက်ပြီးသလိုဒီစထိုးမိုက်ခဲ့တဲ့စားမိုက်ပစ်ကိုပြစ်လျာဘွားတိုင်းမှာစေချောခြင်းလို့ငယ်ရွယ်စင်ခါကစဉ်းစားသိတဲ့ဖိနဲ့မဲ့ပြက်လဲပေါင်းစည်းဖို့ဒါပေမဲ့ပြစ်နိုင်ဘူးဖိကလည်းတိုက်မြုံနဲ့မို့အမငယ်နဲ့အမေရဲ့အမေဘေးမှာပေါ့သားရယ်ရှိတယ်စူးစားပြီးရှိတဲ့ချိန်မှာကျွန်တော်တို့မိသားစုကောင်းစားဖို့တွန်းမင်းရှိပဲနဲ့ကျွန်တော်ဘဝပြစ်နိုင်ဘူးနော်အဆောင်ရိဆောင်ဖို့လာနိုင်ဖို့တွေ့ဉာဏ်ကြီးတစ်ခုလိုပဲရှင်းပြမရခဲ့အမေရဲ့မြတ်တော်များနဲ့လာမင်းစစ်စစ်တော့အဲ့မျိုးနဲ့အေးမြမှုတွေပေး